ဆရာမောင်တာချိုရဲ့စိတ်လန်းသောမိသားစုများဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရန်ဆရာမောင်တာချိုနှင့်တကွာသက်ဆိုင်သူများအားလုံးထံမှခွင့်တောင်းလိုက်ပါရရှင်။အပိုင်း3ရည်စရာမောစရာတွေနဲ့အင်္ဂလိပ်ဒါရီဒီတကားတော့ဘေဘေရသားကိုရည်စရာမောစရာတွေအကြောင်းပြောရင်ကောင်းမလားလို့စဉ်းစားမိတယ်ကွာဟုတ်တယ်ဖေဖေတို့သားဘာတွေနဲ့ထိတွေ့ဆက်ဆံနေရတဲ့ပတ်ဝန်းကျင်မှာကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်ဘယ်လိုလောကဓာတ်တရားနဲ့ပဲဂျုံဂျုံအီမောမပြတ်ဖဲနဲ့ရင်ဆိုင်ဖြတ်တန်းသွားတဲ့သူတွေရှိတယ်လို့ဘယ်လိုအခြေအနေမျိုးမှာမှကိုယ်တိုင်ကလည်းမီမောတဲ့တခြားသူတွေရဲ့အီမောပြုံးရွှင်တွေကလည်းအလွယ်တကူနဲ့ကိုယ့်ကိုမကူးဆက်နိုင်ပဲ6တိ6ကဲဖြစ်နေတဲ့သူတွေလည်းရှိနေကြတာမဟုတ်လားတာရဲ့ဒါကြောင့်ဖေဖေကအခုတကသားကိုရည်စရာမောစရာတွေကြောင်းပြောအောင်မလို့စိတ်ကူးပေါ်လာမိခဲ့တာပါပဲချို့လူတွေကမီမောတတ်ကြဘူးတာရဲ့ဒါဟာတော်တော်ကိုအံ့ဩစရာကောင်းတဲ့ဘဝနေတိုင်းမှုဟန်ပန်တစ်မျိုးလို့ဖဖေကတော့ထင်မိတာပါပဲတာရဲ့မရေစင်းဌာနမှာလှုပ်လှုပ်တဲ့ဖဖေမိတ်ဆွေတယောက်ရှိတယ်ကွာသူကမီမောတတ်ပြီးတော့ရည်စရာတွေကိုလည်းဘယ်တော့မှမကြိုက်တဲ့လူပေါ့ဟာသာရုပ်ရှင်တွေကိုသူကြည့်လည်းမရှိဘူးဟာသာစာပေတွေကိုလည်းသူဘယ်တော့မှမဖတ်ဘူးကိုတန်းလိုက်ကိုတင်လိုက်ဆန်းရချစ်ဆွေဆန်းရလာထော့တန်းဖေလေးကိုစောငိမ့်အဆွေသချင်းတွေကြီးပဲအမြင်လားထောင်းနေညီးတယ်ဝိတုဆိုရင်လဲရွေခန္ဓာဦးတို့မောညာအိမ်မက်မြူတို့တငယ်ချင်းလိုပဲဆက်၍ခေါ်မီခိုင်းတို့တပီသူမက်ရွှေထားတို့သူ့လက်ထက်မှာတကန်ကန်နေသူကအမြဲတမ်းဆွေနေတဲ့မိုးလိုပဲအုံအုံမှန်မှန်ကြီးနေတိခါတလေလက်ဖေးဝိုင်းတွေဘာတွေမှာဖေဖေတို့စုမီစုံမီချလို့ရည်စရာမောစရာတွေပဲစကားရောက်သွားတဲ့အခါတွေမှာလဲသူကခက်ရဲ့ရဲ့ပြုံနေဆိုုံလေးပါပဲအာရပါရရွှင်လန့်သွားအောင်ကြီးရဲဆိုတာမရှိတဲ့လောက်ပါပဲတာရဲ့ဒါရည်စရာလားဗျာဆိုတဲ့သူ့မေးကိုဖေဖေတို့ဘယ်လိုပြန်မှမသိခဲ့ဘူးတခါတခါသူတို့အိမ်ဘက်ကိုဖေဖေရောက်သွားလို့အကဲခက်ကြည့်တဲ့အခါသူကစာအုပ်တအုပ်နဲ့သူ့ဇနီးကလည်းစာအုပ်တအုပ်နဲ့သူ့သမီးကလည်းစာအုပ်တအုပ်နဲ့အသက်ရှင်ရတာမချောက်သွေလွန်ဘူးလားဖေဖေလှုပ်လှုပ်နေတဲ့တက္ကသိုလ်အကြောင်းရဲ့အပါဝါမလန်မကန်ကအိမ်တိန်ဆိုရင်လဲဖီတော်တော်ကိုစိတ်ဝင်စားမိတယ်အဲ့ဒီအိမ်ကဦးစားချက်ချံကလေးနဲ့အိမ်ဆိုင်ကလေးတစ်ဆိုင်နဲ့တမိတွေကလည်းနှစ်ယောက်လားသုံးယောက်လားမသိတိန်လုံးဘယ်သူမှရီမောမနေကြဘူးဖေဖေကြက်ဥသွားသွားဝယ်တဲ့အခါအမေလှုပ်တဲ့သူကကြက်ဥပေးမယ်ပတ်စံယူမယ်ဒါပဲပြီးရင်ချက်ချံထဲမှာဟိုနှချွတ်ချွတ်ဒီနှချွတ်ချွတ်သမီးတွေကလည်းအင်းဆိုင်ကလေးထဲမှာငုတ်တော့တခါတလေသူတို့အဖေနဲ့လမ်းမှာဆုံတတ်တယ်သားရဲ့သူကခေါင်းတစ်ချက်ဆက်ပြပြီးနှုတ်ဆက်သွားရုံတက်လောက်ပဲအသက်ရှင်ရတာလေးလံပင်မလိုက်တာဖေဖေကတော့ရည်တတ်မောတတ်ပျော်တတ်ရွှင်တတ်တာကမိသားစုဘဝကိုစိမ့်စုံအောင်လုပ်တဲ့အမှုပညာတရက်လို့ထင်မိတယ်သားရဲ့ဗိုလ်ချုပ်ကြီးမက်အာသာဆိုတာသားကြားဘူးမလားမသိဘူးဒုတိယကမ္ဘာစစ်ကြီးမှာတော့ငါပစိဖိတ်စစ်မျက်နှာမှာတာဝန်ယူခဲ့တဲ့American ဘုတ်ကျိုးကြီးပေါ့သူက Bad Me in Sand ဆိုတဲ့စာအုပ်ကိုရေးခဲ့သေးတာပေါ့သူ့သားကိုတိဆောက်တဲ့စာအုပ်ပါပဲဆရာတက်တိုးတို့ဘာသာပြန်ခဲ့ဘူးသေးတာပေါ့အဲ့ဒီစာအုပ်တနေရာမှာဘုတ်ကျိုးကြီးမက်အာသာကအလွန်အလွန်လေးနဲ့သူမဖြစ်စေခြင်းထိုက်တင့်တလောက်ဟာသာတက်ခံရှိစေခြင်းလို့ရေးထားခဲ့တာကိုဖွေလက်ခံတယ်ကွာ Now Toffler Evan Toffler ဆိုတာရောဒါကြားဘူးမလားမသိဘူးသူကလူမှုရေးသိပ္ပံနယ်ပယ်မှာတော်တော်ကိုထင်ရှားတဲ့ပညာရှင်ကြီးတယောက်ပေါ့သူရဲ့တက်တရာ line the third wave တို့ယဉ်ကျေးမှုစားသုံးသူများ the culture consumers တို့အနာဂတ်သွေးလန့်ခြင်း future shock တို့ဆိုတဲ့စာအုပ်တွေကဖွေဖွေတို့စာဖတ်သူတွေနဲ့ရင်းနှီးသင့်သလောက်ရင်းနှီးနေခဲ့ပြီမဟုတ်လားကျော်ဝင်းမောင်ကြီးသည့်မောင်စုစန်းကိုတာစတဲ့ဇာယိစရာတွေကသူ့စာတွေကိုမကြမကြဘာသာပြန်ကြညွှန်းချနဲ့အထဘာသားရဲ့အဲ့ဒီ Toffler ကကျွန်တော်တို့တွေဟာရဲဆက်မှုတွေ၊ပူဆွေးမှုတွေ၊ဒေါသတွေနဲ့ပြည့်ရှမ်းနေတဲ့ကမ္ဘာကြီးမှာနေထိုင်ကြရတာမဟုတ်လား။အယောင်တလက်လက်ထွက်နေတဲ့ဂရိစကားတွေလည်းရှိသေးတယ်။ဒီလိုလောကကြီးကိုဖြတ်တန်းရတဲ့အခါအသက်ရှင်ရတည်နိုင်ဖို့တခုတည်းသောနည်းလမ်းကဟာသာတက်ခံရှိဖို့ပဲဗျာ။ဒါသဘောမကျဘူးလား။ဖီးတို့ငယ်ငယ်တုန်းကခတ်ဒေါက်ကလပ်ဆိုတဲ့မင်းသား
မြန်မာပြည်သက်တွေချာမှာတော်တော်ကိုထင်ရှားခဲ့မှုတည်တဲ့တားရဲ့သူကတော့ဟာသားမရှိရင်ဘဝမှာရက်တီလို့မရဘူးကိုကိုကိုပြန်ပြီးဟာကိုဟာပြစ်နိုင်ရမယ်မဟာနိုင်လို့ကတော့ခင်ဗျားနာပြီးသားမှတ်တယ်ဟုတ်တယ်တားရဲ့ဤစရာမောစရာတွေကဖေဖေတို့ဖြစ်တည်နေခြင်းကိုလွတ်လပ်သွားပေါ်ပါသွားယင်းဤပွင့်လင်းသွားစီတာကတော့အမှန်ပါပဲလေခါတော့ငါကြောက်ရောမြို့ကလေးကိုစာပေဟောပြောဝဲကိစ္စနဲ့ဖေဖေ ရောက်သွားခဲ့ဘူးလေအဲ့ဒီပွဲမှာဖေဖေနဲ့တူဟောမဲ့စာရေးစရာတောက်ကကိုနေဝင်းမြင့်ပေါ့ဖေတို့တူတွေပုတ်ပါတောင်တက်လိုက်ကြကျမောက်တောင်ဆဲသွားလိုက်ကြတကံဘက်ကူးလိုက်ကြနဲ့ရလိုက်တဲ့တပ်ပုံတွေကလည်းတကွဲပြီးတကွဲဒါနဲ့ဖေတို့ပြန်မဲ့နေလဲရောက်ရောကားကြီးမှာနှုတ်ဆက်ကြရတော့ကိုနေဝင်းမြင့်ကကြောက်ရောင်းပွဲအဓိကစီစဉ်သူကိုခမောင်ချိုဆိုတဲ့သူဘက်ကိုလှဲ့ကာ ကဲကိုချိုကျွန်တော်တခုမေတ္တာရက်ခံပါရစေရိုက်ထားတဲ့တပ်ပုံတွေကိုကျွန်တော်တို့စာရေးစရာတွေစီလုံးဝပို့မပေးပါနဲ့ဗျာလို့ဆိုလိုက်တော့အကောင်လုံးဝါးကနေပွဲကြသွားတော့တာဘယ်တော့မှပို့လို့မရှိတာကိုငော့ပြီးမေတ္တာရက်ခံလိုက်တဲ့အခါကျတော့အမှန်တရားနဲ့နီးစပ်ပြီးနေရာထိုင်ရလွတ်လပ်ပေါ်ပါသွားပါရောတခါကလည်းဖေဖေရဲ့ကိုအောင်ဝေးရဲ့လက်ပုတ်တော်မျိုးကလေးစီကိုရောက်သွားခဲ့မှုတယ်အဲ့ဒီမျိုးကိ
ပါပီလိုလည်းကိုဆိုတော့ကိုဟောင်ဝေးကကိုစပိုင်းမရှိတဲ့ဘူးကွာတဲ့အခုလုံးဝါးကနေပါပဲဤဇာမောဇာတွေကလူတွေကိုယင်းနှီးစီတယ်ကွာဖေးမိတ်ဆွေစာရေးစရာကိုတာကရေရှင်ပွဲဆိုတဲ့စာရင်ကလေးတောက်ထုတ်ဘူးတဲ့အဲ့ထဲမှာကိုတာကရစ်ချတ်ဆောင်တာရဲ့ဆိုမိတ်တခုကိုကိုကားထားတယ်ဆဲတွေကကြံညာကိုမွေးဖွားပေးတယ်တဲ့စိတ်တင်းကြရင်ဆဲတွေတည်တယ်တဲ့ဖေးလက်ခံတယ် နော်ဘန်ဂျမင်ဖရန်ကလင်ရဲ့အဆိုကိုလည်းကိုတာကကိုကားထားသေးတယ်ပျော်စရာဖြစ်မှအားတဲ့တရားရှိတာတဲ့ပျော်တော့မှညံထက်တာတဲ့9နှစ်အရွယ်ကလေးတွေကတနေ့ကိုအကျိန်100လောက်ရှိပြီးတော့50ငါးနှစ်လောက်ရောက်လာရင်17ချိန်လောက်ပဲရီတော့တယ်ဒါကြောင့်ဖေတို့တွေကကြီးလာလေလေပညာရှာဖို့ကြီးမြောင်းခက်ခဲလာလေလေဖြစ်ရတာပေါ့ဖေတို့တွေပျော်စရာဖြစ်အောင်မနေတော့တာလေညံတွေတုံ့ဆိုင်သွားပြီပေါ့တချို့မိသားစုတွေကတော်တ
ตุ้มเมย์ก็เพื่อไม่สวยเดียวจะตัดดอกก็ตามไม่ได้ตุ้มมีกันเรื่อยๆก็ชั่วๆพูดสั่งลูกตุ้มก็เด็กๆก็ตุ้มมีก็เฮ้ยพูดยาบ้ามวยมาเวนัยมูอาตายเนี่ยเส้นลักษณะลาวเอ็มวยพูดในน่ารู้สุดเลยเด็กก็เท่งงะว่ากันแน่ๆชีราตุ้มก็จีบีพูดไปเปล่าเลยด่าในทางชาคุณเนี่ยสัตว์ลาบานเชียร์ในบีบีซีแต่เนี่ยที่มาเดียวนั่งยันตามมาอีกคนน้องพี่เนี่ย ฉันจะเห็นเพียงมาในเส้นนั้นได้รู้จะทำแล้วก็นายว่าดีๆยินดีจะได้เลยลาฟิงคลับสุลาเบ่พระมาจงเตือนตากาจันลีเซนเนี่ยชิมอบเยาว์ชนในสุราลูกบัวยังไม่ชิมไม่เพียแค่กันนาตะคู่ตายเอ้ยกว่าพยายามมีด้าสุรายงูซาจานาวจ้ายีจ้ามอจ้าเนี่ยบัวกูเซ็งสุวาวเนี่ยพี่แต่เป็นเมียตัวจ้าเจเจนาวาเบ่ตายน่ารักไปกูเซเลตเดนเซมาพี่ปาร์เรชินเจสุจะมาเรชินจวนตุจ้าบ้า